ါခင်ဗျာယခုချိန်ကစပြီး Radio NUG မနက်ခင်းသတင်းများကိုဖတ်ကြားတင်ပြပေးပါရမယ်ကျွန်တော်ကတော့ຫນွေဦးမောင်ပါခင်ဗျာယခုပထမဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့ဒီဇင်ဘာလ5ရက်နေ့တွင်ရန်ကုန်တိုင်းလဲကုမြို့နယ်၌အမျိုးသားရုပ်အလောင်း73လောင်းတွေ့ရှိမှုအတွက်အမျိုးသားညီညွတ်ရေးအစိုးရကကြေညာချက်တည်းရဲ့ထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ဒီဇင်ဘာလ5ရက်နေ့တွင်ရန်ကုန်တိုင်းလဲကုမြို့နယ်၌အမျိုးသားရုပ်အလောင်း73လောင်းတွေ့ရှိမှုအတွက်အမျိုးသားညီညွတ်ရေးအစိုးရကကြေညာချက်တည်းရဲ့ထုတ်ပြန်လိုက်ပါတယ်ဒီဇင်ဘာ9ရက်ညပိုင်းမှာကြေညာချက်အမှတ်24မြင်ဆောင်2022ကိုထုတ်ပြန်ခဲ့ပါတယ်ထုတ်ပြန်ချက်အရဒီဇင်ဘာလ5ရက်နေ့တွင်ရန်ကုန်တိုင်းလဲကုမြို့နယ်၌အမျိုးသားရုပ်အလောင်း73လောင်းတွေ့ရှိမှုအားအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်များစွာတုံ့လုပ်စိတ်ပြတ်မိပါတယ်လို့ဆိုပါတယ်။တိုက်ဆုံသူများတွေတွင်ငယ်ရွယ်သောရိုဟင်ဂျာလူငယ်များပါဝင်နေကြောင်းတွေ့ရပါတယ်။ကနအူးတွေ့ရှိချက်များအရရုပ်အလောင်းအချို့တွင်ပြတ်ရှဒဏ်ရာများနဲ့နှင်းပန်းနှိပ်စက်ခံထားရသည့်ဒဏ်ရာများအားတွေ့ရှိရပါတယ်။တိုက်ဆုံရသည့်အကြောင်းရင်းအားစစ်ဆေးရန်အတွက်ရန်ကုန်အထွေထွေယောဂါကုဈေးရုံကြီးတို့ရုပ်အလောင်းများကိုပေးပို့ထားကြောင်းလည်းသတင်းရရှိပါတယ်လို့ဖော်ပြပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်တိတ်ဆုံးသူများ၏မိသားစုဝင်များချစ်ခင်ရသူများနှင့်ထပ်တူထပ်မြဝမ်းနည်းကြေကွဲရပါတယ်။ထို့အတူဖြစ်ပွားခဲ့သောဖြစ်စဉ်နှင့်ပတ်သက်၍စုံစမ်းစစ်ဆေးမှုအားစတင်ဆောင်ရွက်နေပြီဖြစ်သဖြင့်စုံစမ်းစစ်ဆေးမှုအတွက်အထောက်ပံ့ဖြစ်စေသောလူမှုရပ်ဝန်းမှအဖွဲ့ဝင်များ၏အကူအညီများအားလည်းဖိတ်ခေါ်အပ်ပါတယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရသည်လူနည်းစုများအပါအဝင်မြန်မာနိုင်ငံတဝန်းလုံးရှိအရက်သားပြည်သူများအပေါ်အမုန်းတရားထားအကြမ်းဖက်ခြင်းများကိုအတိအလင်းပြက်ပြက်သားသားကန့်ကွက်ရှုံချပြီးခြံလှပ်ပေးဖယ်ထားခြင်းနှိမ်ချခွဲခြားခြင်းလူမှန်ဆန်စွာအဖြစ်ပေးခြင်းများကျူးလွန်ရန်လှုံ့ဆော်ပေးသည့်လုပ်ရပ်များအတွက်မြမလူမှုရေးဝန်တွင်နေရာမရှိပါပြစ်မှုကျူးလွန်သူများအားတရားဥပဒေအတိုင်းအပြည့်အဝအရေးယူ၍တရားမျှတမှုနှင့်အပြစ်ပေးဆက်ခြင်းများကိုကျူးလွန်ခံရသူများနှင့်၎င်းတို့၏မိသားစုများထံစောင့်ခြင်းပေးရမှာဖြစ်တယ်လို့ဆိုထားပါတယ်ခင်ဗျာ။ဆက်လက်ပြီးလူသားတိုင်းအတွက်ဂုံတိတ်ခါလွတ်လပ်မှုနှင့်တရားမျှတမှုစကားဝိုင်းဆွေးနွေးပွဲယာယီသမ္မတဒူဝါလက်ရှိလက်မှအဖွဲ့မိကွန်ပြောမယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။လူသားတိုင်းအတွက်ဂုံတိတ်ခါလွတ်လပ်မှုနှင့်တရားမျှတမှုစကားဝိုင်းဆွေးနွေးပွဲယာယီသမ္မတဒူဝါလက်ရှိလက်မှအဖွဲ့မိကွန်ပြောသွားမယ်လို့တင်ရရှိပါတယ်ဒီဇင်ဘာလ10ရက်နေ့ယနေ့မြန်မာစံတော်ချိန်ညနေ6နာရီမှာလူသားတိုင်းအတွက်ဂုံတိတ်ခါလွတ်လပ်မှုနဲ့တရားမျှတမှု Dignity Freedom and Justice for All ကောင်းစဉ်ဖြင့်စကားဝိုင်းဆွေးနွေးပွဲကိုကျင်းပမှာဖြစ်ပါတယ်ဆွေးနွေးပွဲတွင်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလက်မှအဖွဲ့မိကွန်ပြောကြားမိဖြစ်ပြီးလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့အကြံပေးအဖွဲ့ဝင်ဦးအောင်ကျော်မိုးမြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ်မူဝါဒရေးရာဦးဆောင်အဖွဲ့ဝင်မတ်ဇူးပဒုံမာနဲ့တရုတ်ဆောင်မတ်ချစ်သူဝေလုံးမှဆွေးနွေးသွားမှာဖြစ်ပါတယ်။ဆွေးနွေးပွဲကိုအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေ့အထိမ်းအမှတ်အဖြစ်ကျင်းပခြင်းဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးအမေရိကန်အောက်လွှတ်တော်မှအတည်ပြုလိုက်တဲ့အမျိုးသားကာကွယ်ရေးဥပဒေ NDAA 2023ဟာမယုံနိုင်စရာအရေးတစ်ခုဖြစ်လာမယ်လို့ပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကဆိုခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်အောက်လွှတ်တော်မှအတည်ပြုလိုက်တဲ့အမျိုးသားကာကွယ်ရေးဥပဒေ NDAA 2023ဟာမယုံနိုင်စရာအရေးတစ်ခုဖြစ်လာမယ်လို့ပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကဆိုလိုက်ပါတယ်။ဒီဇင်ဘာ9ရက်နေ့မှာ NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ကအသိပေးဆိုထားပါတယ်။အောက်လွှတ်တော်ဟာထောက်ခံမဲ့350 80ဖြင့်2023ဘန်နာနှစ်အတွက်အမျိုးသားကာကွယ်ရေးဥပဒေ NDAA 2023ကိုအတည်ပြုခဲ့ပါတယ်။စီးနှိတ်တွင်လည်းအောင်ပွဲခံရလိုအပ်နေသေးတော့လေဒီဥပဒေကကျမတို့နိုင်ငံဒီမိုကရေစီရေးအတွက်တိုက်ပွဲတွေကြားမှာလိုအပ်နေတဲ့မျှော်လင့်ချက်တွေဖြစ်တယ်လို့ဆိုထားပါတယ်။အမေရိကန်နိုင်ငံက National Defense Authorization Act 2023 NDAA ဒီခုနှစ်မြန်မာပြည်အတွက်အထောက်အပံ့ပို့ပေးဖို့ထည့်သွင်းရေးသားထားပါတယ်ခင်ဗျာ။ National Defense Authorization Act 2023 NDAA ကအောက်လွှတ်တော် House ကိုအောင်မြင်သွားခဲ့ပြီးဖြစ်က Senate ကိုဖျက်ပြီးသမ္မတလက်မှတ်ထိုးပါကဥပဒေအတည်ပြုမှာဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးဂျမားရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာအကူအညီတချို့ပိုရလာတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆော်ဝီဆိုကအသိပေးပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်ဂျမားရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာအကူအညီတချို့ပိုရလာတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆော်ဝီဆိုကအသိပေးပြောကြားလိုက်ပါတယ်ဒီဇင်ဘာလအတွင်းတွိတ်ဆုံမေးမြန်းခန်းတစ်ခုမှာဂျမားရင်းနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝီဆိုကဆိုပါတယ်အာဆီယံဆမ်မစ်ထိပ်သီးညီလာခံအပြီးမှာ
နိုင်ငံတကာကကျွန်တော်တို့တွေကိုပိုပြီး engage ထိတွေ့ဆက်ဆံမှုလုပ်လာတယ်။အဲ့ဒီအပေါ်မှာယခုကျွန်တော်တို့ကျန်းမာရေးနဲ့ပတ်သက်ပြီးတော့စောင့်ရှောက်မှုတချို့နိုင်ငံတကာအကူအညီတချို့ပိုရလာတာအဲ့ဒါဟာကျွန်တော်တို့အတွက်တော့ရှေ့လာမယ့်2023အတွက်ဖြစ်လာနိုင်တဲ့တိုက်ပွဲတွေအတွက်လူသားချင်းစာနာမှုအတွက်တော့ပြင်ဆင်ဖို့အတွက်အရင်ထက်ဆိုင်ပိုအားကောင်းလာတယ်လို့ပြောပါတယ်။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရရဲ့တနစ်တာမဟာဗျူဟာစီမံချက်ထဲတွင်ကာကွယ်ရေးဝန်ကြီးဌာနနဲ့ဒိုင်းရင်သားတော်လန်ရေးအဖွဲ့အစည်းများပူးပေါင်း၍တိုက်ပွဲတွေဖြစ်လာနိုင်တဲ့နေရာများအတွက်ဂျမ်းမာရေးဆောင်ရှားမှုပေးဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်ခင်ဗျာ။ဆက်လက်ပြီးအာဆီယံရဲ့ဘုံသဘောတူညီချက်၅ချက်အလုံးမဖြစ်ဘဲဘုံဘုံပြစ်ထန်တဲ့လှုပ်ဆောင်ချက်တွေနဲ့အစားထိုးရမယ်လို့ EU လွှတ်တော်မှလူ့အခွင့်အရေးရာဆိုင်ရာဝန်ကြီးကပြောကြားခဲ့တဲ့သတင်းကိုနှိစက်ပေးပါမယ်။အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်အလုံးမဖြစ်ဘဲဘုံဘုံပြစ်ထန်တဲ့လှုပ်ဆောင်ချက်တွေနဲ့အစားထိုးရမယ်လို့ EU လွှတ်တော်မှလူ့ခွင့်ရေးရာဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကပြောကြားခဲ့ပါတယ်။ဒီဇင်ဘာလ9ရက်နေ့မှာ NUG လူ့ခွင့်ရေးရာဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကအသိပေးဖော်ပြပါတယ်။ဒီနေ့ EU လွှတ်တော်မှပြောတာပါ။ 5PCD အလုံးမဖြစ်ပါ။အဲ့ဒါကိုပိုပြစ်ထန်တဲ့လှုပ်ဆောင်ချက်တွေနဲ့အစားထိုးရမယ်။အာဆီယံတစ်ခုတည်းတော့မဖြစ်နိုင်ပါဘူး။ NUG အသိအမှတ်ပြုမှုသည်မရှိမဖြစ်လိုအပ်ပါတယ်။လေကြောင်းလောင်စာစီအပါအဝင်စီးပွားရေးပိတ်ဆို့အရေးယူမှုများဘုံဘုံချေပြန့်တဲ့နယ်လို့ဆိုခဲ့ပါတယ်။ဒါအပြင် NUG နဲ့တိုင်းရင်းသားအဖွဲ့များမှတဆင့်လူသားချင်းစာနာထောက်ထားမှုအကူအညီများပေးဖို့ကိုလည်းဆိုခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးကမ္ဘာလူအခွင့်အရေးနေ့အထင်အမှတ်ပညာရပ်ဆိုင်ရာစာနာဖတ်ပွဲသို့အပရိသတ်300ကျော်တက်ရောက်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကမ္ဘာလူအခွင့်အရေးနေ့အထင်အမှတ်ပညာရပ်ဆိုင်ရာစာနာဖတ်ပွဲသို့အပရိသတ်300ကျော်တက်ရောက်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနနဲ့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနတို့ပူးပေါင်း၍ကမ္ဘာလူ့အခွင့်အရေးနေ့အထိမ်းအမှတ်ပညာရေးဆိုင်ရာစာနာဖတ်ပွဲနဲ့ပူးပေါင်းဆွေးနွေးပွဲကိုဒီဇင်ဘာလ9ရက်နေ့မြန်မာစံတော်ချိန်မနက်၈နာရီခွဲမှ၄လ၂နာရီအထိကျင်းပခဲ့ပါတယ်။အဆိုပါစာနာဖတ်ပွဲသို့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးလူ့အခွင့်အရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းပညာရေးဝန်ကြီးဌာနဒုဝန်ကြီးများဖြစ်သောဒေါက်တာဆိုင်ခိုင်မျိုးထွန်းဒေါ်ကြထွေပန်းတို့တက်ရောက်ပြီးအဖွင့်အမှားစကားပြောကြားခဲ့ကာစာနာဖတ်ပွဲသို့အပရိသတ်300ကျော်တက်ရောက်ခဲ့ကြပါသည်။ထို့နောက်စာနာရှင်များကလူ့အခွင့်အရေးဆိုင်ရာစာနာ6ဆောင်ကိုဖတ်ကြားခဲ့ပြီးတက်ရောက်လာသူများမှမေးမြန်းဆွေးနွေးခဲ့ကြတယ်လို့တင်ပြရရှိပါတယ်ခင်ဗျာ။ဆက်လက်ပြီး NUG ကတနစ်မဟာဗျူဟာစီမံချက်များချမှတ်၍အကောင့်တေဖို့ဆောင်ရွက်နေတဲ့တင်ကိုတင်ဆက်ပေးပါမယ်။NUG ကတနစ်မဟာဗျူဟာစီမံချက်များချမှတ်၍အကောင့်အတည်ပေါ်ဆောင်ရွက်နေတယ်လို့ဂျာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလုံသမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်တူဝနာကဆိုပါတယ်။ဒီဇင်ဘာ9ရက်အမျိုးသားညီညွတ်ရေးအစိုးရဂျာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့တိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲမှာဝန်ကြီးကဆိုပါတယ်။တနစ်မဟာဗျူဟာစီမံချက်များချမှတ်၍အကောင့်အတည်ပေါ်ဆောင်ရွက်လျက်ရှိကြောင်းစကိုင်းတိုင်းမကွေးတိုင်းဒေသများသည့်ဒေါ်လန်ရေးတွင်စံပြတိုင်းဒေသကြီးများဖြစ်ကြောင်းရေပြင်ပအဖအဖွဲ့များမှဗဟိုကော်မတီအဖွဲ့ဝင်များ၏ပြောကြားချက်ကိုမှတ်သားဆောင်ရွက်ပြီးလုပ်ငန်းဆောင်ရွက်ချက်အခက်အခဲများကိုဆွေးနွေးပြောကြားစီလိုကြောင်းပြောကြားခဲ့ပါသည်ဆက်လက်၍ဝန်ကြီးဌာနများမှဆောင်ရွက်နေသောလုပ်ငန်းများနှင့်ပတ်သက်၍ရှင်းလင်းတင်ပြခဲ့ပြီးနောက်တိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှရေပြင်ကြုံတွေ့နေရသည့်အခက်အခဲများနဲ့တရှိလိုသည့်များကိုအပြန်အလှန်ဆွေးနွေးခဲ့ကာဂျာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်တရားရင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးမှညီကုန်းချုပ်အမှာစကားပြောကြားခဲ့ပါသည်။တွေ့ဆုံပွဲသို့ဂျာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်များအမြဲတမ်းအတွင်းဝင်များတွဲပတ်အတွင်းဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများတိုးချက်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှတာဝန်ရှိသူများတက်ရောက်ခဲ့ပါသည်ခင်ဗျာ။ဆက်လက်ပြီးထိုင်းနိုင်ငံရောက်မြန်မာအလို့သမားများကြုံတွေ့နေရတဲ့အခက်အခဲများနဲ့ပတ်သက်၍ပူးပေါင်းဆောင်ရွက်လိုတယ်လို့ NUG အလို့သမားဒုဝန်ကြီးကထိုင်းနိုင်ငံလွှတ်တော်အလို့သမားရေးရာကော်မတီနဲ့တွေ့ဆုံပြောကြားခဲ့တဲ့သတင်းမှဖြစ်ပါတယ်။ထိုင်းနိုင်ငံရောက်မြန်မာအလို့သမားများကြုံတွေ့နေရတဲ့အခက်အခဲများနဲ့ပတ်သက်၍ပူးပေါင်းဆောင်ရွက်လိုတယ်လို့ NUG အလို့သမားဒုဝန်ကြီးကထိုင်းနိုင်ငံလွှတ်တော်အလို့သမားရေးရာကော်မတီနဲ့တွေ့ဆုံပြောကြားခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအလုံသမားဝန်ကြီးဌာနနဲ့ထိုင်းနိုင်ငံလွှတ်တော်အလုံသမားရေးရာကော်မတီဥက္ကဋ္ဌတို့တွေ့ဆုံဆွေးနွေးခြင်းကိုဒီဇင်ဘာ9ရက် Zoom meeting ဖြင့်ကျင်းပခဲ့ပါတယ်။တွေ့ဆုံဆွေးနွေးရာတွင်ပြည်ထောင်စုဝန်ကြီးကအဖွဲ့အစည်းစကားပြောကြားခဲ့ပြီးဒုတိယဝန်ကြီးကဝန်ကြီးဌာန၏လုပ်ငန်းဆောင်ရွက်နေမှုအခြေအနေများ
ထိုင်းနိုင်ငံရောက်မြန်မာအလုပ်သမားများကြုံတွေ့နေရသည့်အခက်အခဲများနဲ့ပူးပေါင်းဆောင်ရွက်လိုသည့်ကိစ္စရပ်များကို၎င်းလွှတ်တော်အလုပ်သမားရေးရာကော်မတီဥက္ကဋ္ဌနှင့်အတွင်းရေးမှူးတို့ကပူးပေါင်းဆောင်ရွက်နိုင်မယ့်လည်လံများရှေ့လုပ်ငန်းစဉ်များကို၎င်းညှိနှိုင်းဆွေးနွေးခဲ့ကြပါသည်။တွေ့ဆုံဆွေးနွေးပွဲသို့အမျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူမနာဒုတိယဝန်ကြီးဦးကျော်နီနှင့်ဌာနတာဝန်ရှိသူများထိုင်းနိုင်ငံလွှတ်တော်အလုပ်သမားရေးရာကော်မတီဥက္ကဋ္ဌအတွင်းရေးမှူးနှင့်လွှတ်တော်အလုပ်သမားရေးရာအတိုင်းအမခံတို့တက်ရောက်ခဲ့ကြပါလေခင်ဗျာ။ဆက်လက်ပြီး UK အစိုးရမှမြန်မာစစ်တပ်အပေါ်ဒဏ်ခတ်ပိတ်ဆို့မှုအသစ်များချမှတ်ခဲ့တဲ့တင်ဒင်ကိုတင်ဆက်ပေးပါမယ်။ UK အစိုးရမှမြန်မာစစ်တပ်အပေါ်ဒဏ်ခတ်ပိတ်ဆို့မှုအသစ်များချမှတ်လိုက်ပါတယ်။ဒီဇင်ဘာ9ရက်နေ့မှာရန်ကုန် UK တိုင်ယုံကနေအသိပေးဖော်ပြပါတယ်။ UK မှမြန်မာစစ်အစိုးရကိုနောက်ထပ်ဒဏ်ခတ်ပိတ်ဆို့မှုများချမှတ်လိုက်သည်ဟုယနေ့တွင်ကြေညာလိုက်ပါတယ်။လူခွင့်အရေးချိုးဖောက်မှုများပြိပခအတွင်းလိန်အကြမ်းဖက်မှုများအတွက်တာဝန်ရှိသည့်လုံခြုံရေးတပ်ဖွဲ့ဝင်များအပေါ်ပိတ်ဆို့မှုအသစ်များချမှတ်လိုက်ခြင်းဖြစ်ပါတယ်လို့အဆိုထားပါတယ်။အရေးယူတန်ခတ်မှုတွင်နိုင်ငံတကာလူအခွင့်အရေးနေ့ကိုလေးစားသမှုပြုရင်းစစ်ပတ်ရေးရာလုံခြုံရေးအရာရှိချုပ်ယုံမြန်မာစစ်တပ်၏ခြေမြန်တပ်မ LID 33နဲ့ခြေမြန်တပ်မ LID 69တို့ကိုယခုတစ်ခေါက်တန်ခတ်ပိတ်ဆို့မှုများပြုလုပ်လိုက်တယ်လို့ဖော်ပြပါတယ်။စစ်ပတ်ရေးရာလုံခြုံရေးအရာရှိချုပ်ယုံသည့်စစ်ကြောရေးလုပ်ရာတွင်မတိမ့်မှုလိမ့်ပိုင်းဆိုင်ရာအကြမ်းဖက်မှုအပါအဝင်ညှဉ်းပန်းနှိပ်စက်မှုများကိုအ धिक ကျူးလွန်သူဖြစ်ကြောင်းဆိုထားပါသည်။ချင်းမြန်တပ်မ33နှင့်69တို့သည်2018ခုနှစ်ရခိုင်ပြည်နယ်တွင်ရိုဟင်ဂျာများအပေါ်လိမ့်အကြမ်းဖက်ခြင်းအပါအဝင်အခြားအကြမ်းဖက်မှုများကိုကျူးလွန်ခဲ့ကြတယ်လို့ဖော်ပြပါသည်။ UK နိုင်ငံသားရေးဝန်ကြီး James Cleverly ကလူအခွင့်အရေးနဲ့တရားဥပဒေစိုးမိုးရေးကဏ္ဍတွေမှာUK နိုင်ငံကဥဆောင်သူဖြစ်အောင်လုပ်ပြနိုင်တာကိုကျွန်တော်အနေနဲ့ဂုဏ်ယူမိပါတယ်။ကျွန်တော်တို့မှန်တယ်လို့ယုံကြည်တဲ့အရာတွေအတွက်ကမ္ဘာစက်ကုံပေါ်မှာမမမမရက်တည်နေပါတယ်။ကျွန်တော်တို့ရဲ့အခြေခံကြတဲ့လူအခွင့်အရေးတွေကဆိုးဆိုးဝါးဝါချိုးဖောက်ခံနေရပါတယ်။အဲ့ဒီချိုးဖောက်မှုတွေရဲ့နောက်ကွယ်ကသူတွေကိုတာဝန်ခံစေဖို့အရေးယူနိုင်ဖို့ဒဏ်ခတ်ပိတ်ဆို့မှုတွေနဲ့ဆက်လက်လှုပ်ဆောင်သွားပါမယ်။ဒီလိုမျိုးကျဲပြန်းတဲ့တုံ့ပြန်လှုပ်ဆောင်မှုတွေကတဆင်ပြိပခအတွင်လိန်အကြမ်းဖက်မှုအပါအဝင်တခြားမြောက်များစွာသောရက်ဆက်ကြမ်းကြုတ်မှုတွေကိုယွန်ရှာထိတ်လန့်ပွဲကျူးလွန်နေတဲ့သူတွေကိုဖော်ထုတ်ပေးတော့မှာဖြစ်တယ်လို့ဆိုခဲ့ပါတယ်။လက်ရှိမှာလူပုဂ္ဂိုလ်30ဦးနဲ့အဖွဲ့အစည်း23ခုကိုမြန်မာနိုင်ငံရဲ့လူအခွင့်အရေးချိုးဖောက်မှုတွေမှာတာဝန်ရှိသူတွေအဖြစ် UK အစိုးရကဒဏ်ခတ်ပိတ်ဆို့ထားပြီးဖြစ်ပါတယ်ခင်ဗျာ။ယခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောင်မင်းမင်းကပေးပို့ပေးထားတာဖြစ်ပါတယ်ခင်ဗျာ။